Hello. What's up, Abi? No, hello, man. Hello. Hello. This is what you want. What is it? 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 Hello. Hello. One, two, Hello? Two, one, ma. Two, ตัวอีเนาะเนเน่เว้ยว่าบาเดเนาะนั่นละมากวยละเว้ยเลยครับเว้ยบาเลยครับอ่ะก็เมนหาได้ตั้งไว้เนาะอ่ะได้ตั้งไว้โอ้ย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 โอ้
5-1 မှာကွာတဲ့ service ကလုံးလုံးနေပြန်နော်ရိုးရိုးထိုး service ကအားစားမဖို့ဒါအေးဒါခြေပွဲပါမိတ်ဆက်ခြေပွဲစားမဖို့ 1-5 ပါကြိုင်ပါတယ်ခမရနော်တေးရမဲခွဲယူပါဦးခွေးပါ5-1မှာကိုမေဒါပြီးကျောင်းဆရာပွဲလားကျောင်းဆရာပွဲလားကျောင်းဆရာကျောင်းသားကောင်းလေးဟုတ်ပါစစ်1မှာဒါပြီးကျောင်းဆရာနဲ့ကျောင်းသားလေးနဲ့ကောင်းလေးပွဲလည်းရှိပါနော်အခုစစ်1ဖြစ်သွားပါပြီကျောင်းသားလေးပါစလား1ပါ
ਸਿਰ ਵੈ ਮਾ ਨਾ ਚੌਂਦਾ ਲਿਆ ਕੂ ਮੈਂ ਖਈਏ ਲੈ ਰੋ ਅਜਾਂ ਮੀ ਨੇ ਰੋ ਅਲੇ ਤਾਲੇ ਮੈਂ ਜੋ ਮੈਂ အဲ့တော့မေးလို့ပြန်တော့ကစားမလားနားမလားဆိုပြီးတော့ကစားသမားကြတော့ကစားမယ်ဆိုတာပဲ။ဘိုးဘိုးဆယ်မန်ဝမ်းမှာနော်ကွာတက်ကရိုးရိုးကလိတာတွေကိုဟိုဘက်တင်းရတော့တစ်ဖက်တင်းရတော့မကန်စားနိုင်ဖြစ်နေကြ။အခု7ဝမ်းမှာဘိုးအဲ့ပါအဲ့ပါအဲ့ဝမ်းမှာပြန်နော်ကိုမေးရတဲ့ဘနာနာဆင်းစုံနေပြန်နော်အရှုံးမပိနဲ့ကြိုးစားဆိုပြီးတော့အေးဝမ်းပါအော9ဝမ်းပါ9ဝမ်းပါနော်ကိုထူးကတော့တနက်ပြတ်တယ်လို့ပဲအော်လိုက်တယ်ဗျဖောင်းတယ်9ဝမ်းဖြစ်သွားပါပြီအော်ဟုတ်ကဲ့ခင်ဗျာចောင်းပြန်မို့ចောင်းသားလေးပါနော်ကျွန်တော်မှားရည်တာပါ1 night မှာចောင်းသားလေးပါเนาะចောင်းဆရာမပေါ့ဟုတ်ပါဘူး1 night မှာကောင်းတယ်ဗျာចောင်းသားလေးစားပြန်ရတယ်9 night မှာပါစားအောင်ခံရတော့ပင်လာလေးကတလုံးတစ်လုံးတေးကြတယ်ဗျာတွန့်နေမှာဗျာเนาะဟုတ်ပါဟဲ့တော့เนาะတွန့်နေတော့ပြီးပြီဗျာ1 night မှာတမတ်ကိုမှတ်ပါ။ကောင်းပါလေ။ဟုတ်တယ်ကျွန်တော်တို့ဟုတ်တယ်ကိုအန်ချင်းကူရဲ့ကြောင်းဆရာမှာဆိုကြောင်းသားလေးပါနော်ကျွန်တော်ရေးတာကပ်ရှင်ရေးတာမှားလို့ပါ။9 night မှာ9 night မှာကိုရောကြည့်များတယ်။ဟိုးမတက်လက်ဝမ်းမှာလက်ဝမ်းမှာကွာတက်ကရိုးရိုးကလိတာဒီဘက်နှစ်ယောက်ကမခံနိုင်ဘူးဖြစ်နေတော့လက်ဝမ်းမှာဝမ်းတက်ပါဝမ်းလက်ပါတမတ်ဆက်မှတ်ပါပင်လာတယ်ဝါပါလောက်ဝမ်းပါစိတ်နူးဝတ်ပါအာလောက်ဝမ်းမှာ10မှတ်တမှတ်ပါအဲ့ဒီတော့10မှတ်ရာယူပါရာယူပါအေးလက်ဝမ်းပါဝမ်းလက်ပါဝမ်းလက်ပါဝမ်းလက်ပါရာယူပါမဟုတ်ပြကိုနော်နော်ရဲ့ဘာကြီးចောင်းသားကလည်းထိုင်းမှာတွဲဆော့နေကြပါပဲဗျာနော်အဲ့မဲ့အခုကတော့ကျောင်းသားကခီးအခုမှပြန်ရောက်တော့အခုမှပြန်တွဲဆော့တဲ့ပုံစံမျိုးဖြစ်အရင်ကတွဲဆော့လို့ကြာပါဘူး1လက်ပါလောက်ဝမ်းမှာပြိုင်ပွဲဖြစ်ပါလေခြေပွဲမှာနော်ဒီပွဲတွေကြည့်ရတယ်ခြေရခဲ့တယ်ဟောတက်ပါဝမ်းလက်ပါမှန်ပါလေမမခံဘူးရိုးရိုးဖြစ်တဲ့အတွက်ဒီစားပြန်ပါတော့ပွဲပေါ့နော်မတ်တမရပါလောက်ဝမ်းပါအဲ့ဘွယ်နားပါလေအပေးအလောင်းလို့သိတဲ့တဲ့နေရာရာယူပါ
လောက်ပွဲမှာပါဒါတော့အမှတ်တမှတ်ကနေအမှတ်တရဖြစ်သွားမဲ့ပွဲတွေပါနော်ဒီတမ်းမှုတုံးပါဆုံးပါဆုံးပွဲပါတုံးဘူးလေတတ်သိပြီအဲ့လိုတွေဟိုတုံးဘူးလာပြီကျွန်တော်တို့ကျွန်တော်တို့ကြောက်ရွံ့အကုန်ကျွန်တော်နှစ်ဖူးပေးတာမှန်ကျွန်တော်ပါတင်ပေါ့တရားဟောလောက်ပွဲမှာဒီဆရာကပြေးကူနေတယ်ဒီမှာအဲ့ဒီဘက်မှာထောက်ထားတယ်လုံးပြန်လာတယ်ဘယ်တပူယူလဲလုံးပြန်လာတယ်ဟောင်းဝမ်းဝမ်းခဲ့မယ်လို့ပြောတယ်။အဲ။ဒီပါပြီ။ဟောတာကောင်းတော့ပြပါရ။ဝမ်းလက်ပါ။ဝမ်းလက်ပါဝမ်းလက်လက်ဝမ်းနဲ့တာနေတယ်နော်။ရာယူပါ။ဒီမဆွေရင်းကောင်းတာ။ရာယူပါ။ဟေးဟုတ်တယ်ကိုနာနာရင်။ဘယ်နာလဲဘွားပါစာအောက်ကန်တွေ။ဖမ်းအခက်တယ်ကျွန်တော်နဲ့ကတ်ဆင်ဆင်လား။ဟော။ဝမ်းပါ။လက်ဝမ်းပါ။ကတ်ပေါ်ကကတ်ဆင်တယ်နော်။လက်ဝမ်းပါဗျ။ဒီကောင်ကဘာသာပြန်ပြည့်တဲ့အားလုံးပါ။ဆရာကြီးပါ။ဟေး။ကိုေးပါလေ။ဟာ။တက်ပါ။ဝမ်းလက်ပါ။ဟုတ်တယ်ကွာကိုကထက်ရတော့ကိုကထက်ပါ။ကိုကထက်ကအတုံးမဟုတ်ပါဘူး။ဆရာကြီးပါ။ဟေး။ဘယ်ကကြောင်းလို့။ဟာဒီမှာရွေးတယ်မိုက်ရော။ငါကြီး။ကိုကထက်ကကိုကထက်ပါပဲဗျာ။အတုံးမဟုတ်ဘူးဗျာ။ဟာ။ဟုတ်တယ်။ဟာဟုတ်တယ်။ဆရာကြီးပါ။ဟုတ်တယ်ကျေးဇူးပါဗျာ။ဟေး။ဝမ်းလက်ပါ ဝမ်းလက်ပါ တဲလေးလေးပေးပါ ဝမ်းလက်ပါ ဝမ်းမှာ ကောင်းစရာတော့ကျွန်တော် live သမားကြီးဖုန်းကြီးမှန်မှာ ပါ ဆရာ ပါကွနေရေ ပါဝခိုင်းရတာ ဟာပရိကောင်းကြကြည့်နေတယ်ပြစ်စက်ဝမ်းဝမ်းလက်ပါဟုတ်တယ်ဘာကြီးចောင်းသားပါเนาะကျွန်တော်ဒီကပ်ရှင်ရေးတာမှန်းနေလို့ပါကျွန်တော်အဲ့ဒါခဏခဏပြောရတာပါเนาะဘာကြီးចောင်းသားပါဘာကြီးចောင်းသားပါအစ်ကျမကိုဆုံးလိုက်ရတော့အစ်ကျမနဲ့ဘာမှခက်တော့ပွဲတယ်เนาะဒီလိုမျိုးနေပါတယ်လောက်ဝမ်းပါဟုတ်ကဲ့ဗျ3 3ညရောဖြစ်မှာပါဒီနေ့ကတယ်ပွဲပဲဆော့တော့မှာပြန်ပွဲမရှိတော့ပြန်ပွဲကကြာတာဗနေနေကိုချွေထားတယ်ဗျာเนาะဒီနေ့ပါနော်ဒီနေ့ပါနေဒီနေ့စနေနေ့ဟုတ်လားဝမ်းလက်ပါဝမ်းလက်ပါအခုတော့စာကြည့်ပါဦးဒီနေ့တနင်္လာနေ့ဦးကျမဒီတနင်္လာတက်လေတက်လေပြီးသွားပြီဘာဆိုလားမတက်ပါဗျာဘာကြီးလူလက်ပါနော်ဘာကြီးရဲ့ဆယ်နေနဲ့တူအမှတ်တမှတ်တက်သွားပါဗျာနော်လက်ပါလက်ပါအဲ့ဒါပါစားပြင်းစရာကောင်းတယ်ဆိုရင်နော်တခုခုကပြီးတော့ကြည့်ကြည့်ပါနော်ခချင်းလေးဖွင့်ပြီးကြည့်ခချင်းလေးဖွင့်ပြီးကြည့်ကြည့်အဲ့ဒါပြောစရာကောင်းပါလိမ့်မယ်လက်တူပါမင်းရဲ့အောင်ကြီးရှိပါဟုတ်ကဲ့ပါဦးရစာရေမင်္ဂလာပါဗျလက်တူပါဘူးယူပါ Sorry ပါအားလုံးပြိဿအားလုံးနော်လိုင်းရဖုန်းဆက်ပူပြီးတော့ကြာသွားလို့အကြာကြီးလွင့်လို့မရဘူးလေ။ဆိုရင်တော့3 1ဖြစ်သွားပြီနော်။3မှ17မှတ်ပါ။အကြာကြီးလည်းပဲမှာ။3မှတ်ပါ။လည်းပဲ3ရောက်ပါ။ဟာ3ပါ။1 3ပါ။3ပါ။လည်းပဲ3ပါ။ရအောင်ဒီဘက်ကြီးတောင်းဆရာပဲရှိတယ်။ဟေးကိုငယ်လေးဟာ3ပါ။ပြန်စားတော့လေ။โอ้2 3ပါကောင်းပါဗျာเนาะဟိုတည်းထောက်ချင်းနေတဲ့တမတ်ထရပါ2 3ပါမဟုတ်ဘူးအလင်းတင်လို့မရဘူးဟိုမှောင်းတယ်2 3ပါ3 3ပါ3 3ပါဒီတက်ဇွန်ဆွဲရတယ်ဘာကြီးကခဏကိုတော်တော်ကြီးွားလိမ့်မယ်ဗျဇွန်ကအပြည့်ပဲဆွဲထားပြီ2ပါ3 2ပါကောင်းပါဗျာဟာနည်းနည်းလေး2 3ပါ3ပါကောင်းပါ17မှတ်3ပါတိတ်လုံးရပြီဗျာဒီတိတ်နာအဲ့ဒါလို့ဒီကျေးဇူးအားဒီတိတ်လုံးကိုမြန်လာအပေးလို့ပါလာတင်ပါဘိုးပါပါတယ်ဗျာနော်နောက်ပါကြောင့်ပါ3 2ပါတိတ်ပါတယ်အဲ့ဒီဘာမှဖြစ်ပါဘူးเออกันแล้วจองมาด้วยด้วยพี่ตาไม่ใช่โอเคไป2 3ป่ะ10 10ไม่ใช่ก็เนาะก็ไม่รู้นะยาครับเดี๋ยวเนี่ยก็ไม่ได้ครับ
好的，过山哎，那八一啊，你们是过山那是过地的。Two three 吧。Two three 吧。加油吧！啊，给他们买这么多烟火。高那边呢 ？Two three 吧，呢？别别别别别！看哪里电脑在没 ？Three 吧，贵吧 ？Three 对吧 ？Three 对吧 ？Two three 吧。高那边，高大力呢？一点一点吃呢？好的，平两天阿弟那队歇了，都那队不高了，呢？他啥没做着呢？来股四季桂嘛吧？好的呗，我也是呗。加油！一、二、三！哦，给。那个，那后边没了吗？后边了吗？后边吧，后边了呢。Three, 好吧。这边带过来是带过来呢，阿拉们阿贝吧，我们呢。好吧，别阿贝你吧。地瓜嘛，给他地白那边给他嘛，别呢。好 ，three 吧。高了些哟！哦，快起来了呀，高嘛的呀，喏。平常天事情要过去，场内啊都高那边喏。Three 快吧？好吧，来，来过四个快嘛吧。Four point 吧，青龙江比嘛，拜过青龙的多干嘛的呀 ？Four point 吧。哇哦！拜吗 ？Five point 吧。